ကနနင်ကအဒရာမျိုးကဖာရာမာဈေးဟောင်းမှာအေဗယ်လာခုနှစ်ရက်နှစ်မနက်ပိုင်းကမီးလောင်လို့ရာချီတဲ့လူတွေအိုးအိမ်မဲ့ဖြစ်ခဲ့ကြပါလေ။မိသတမားတွေကမီးကိုနှိမ့်သက်ခဲ့ပြီးဒေသခံတွေကမီးလောင်ပြင်ကိုជីកခဲ့ကြတာပါ။ကိုဗိုင်းယက်ကူးစက်မှုကြောင့်ဟန်တာယေစကန်တဲ့ချက်တွေအလုံးမဖြစ်နိုင်အောင်ဖြစ်နေချိန်မှာရှိသမျှငွေတွေကိုမီးထဲပာသွားပြီလို့ဒေသခံတယောက်ကပြောဆိုပါတယ်။ဈေးဟောင်းမှာနေသူအများပြားဟာ ဆက်ပြင်းတဲ့ဈေးတေတို့လိုအလုပ်တွေကိုလုတ်ဖို့နိုင်ငံမြောက်ပိုင်းကနေရွှေပြောင်းလာတဲ့ဆင်းရဲသားတွေဖြစ်ပါလေအင်ဒီမီလောင်စုံရှုံအပြီးခေလုံးစရာတောင်းခံသူ960ကျော်ရှိတယ်လို့ဂရာယေလူငယ်အဖွဲ့အစည်းရဲ့ဥက္ကဋ္ဌကပြောဆိုပါလေညတကောင်ကနေမနက်2နာရီကြားလောင်ခဲ့တဲ့မိကျောက်တစ်သားအင်800လောက်မိလောင်ပြစီခဲ့တယ်လို့ဒေသခံမီဒီယာတွေကအစီရင်ခံပါလေတစ်သားနဲ့ဂရုစက်ကူတွေနဲ့ဆောက်ထားတဲ့ယာဉ်တွေမိဘလိုဆက်လောင်နေဆိုတာကိုရှင်းရှင်းလင်းလင်းမသိရသေးပါဘူး ဂါနာနိုင်ငံအတွင်းကိုနာကူးစက်မှုကြောင့်အခရာတေမာကာဆူအာနေကူမာစီဒေသတွေရဲ့ဒေသတွေပိုင်းကိုခီးတွားမှုတားမြစ်ပိတ်ပင်ထားပြီးဒေသခံတွေအိမ်သွင်းအောင်ရင်အသွားအလာကန့်သတ်ဖို့နေဝင်မိနှိမ့်အမိန့်ထုတ်ထားတယ်လို့လူချင်းခွာခွာနေကြဖို့လဲစီမံချက်ထုတ်ပြန်ထားပါလဲဂါနာမှာအင်္ဂါနေ့ထိတရားဝင်အပိပြည့်ကျက်ရကိုနာဗိုင်းရပ်ကူးစက်ခံရသူ280ကျော်ရှိပြီးကူးစက်ခံရသူဒဲက9ယောက်သေဆုံးခဲ့ပါရခင်ဗျာ